လူလက်စွာရေးသားထုတ်ဖော်ပြောဆိုခွင့်အတွက်တနိုင်ငံလုံးကစာပေသမားတွေပါဝင်မဲ့စာပေညီလာခံ2019ကိုနှစ်ပေါင်း90အတွင်းမှာပထမဆုံးအကြိမ်ကျင်းပသွားမှာဖြစ်တယ်လို့ဗိမျိုးမှာပြုလုပ်ခဲ့တဲ့ညီလာခံအကျိုးဆွေးနွေးပွဲကနေသိရပါဗျ။2019ခုနှစ်ဒီဇင်ဘာလမှာပြုလုပ်မဲ့စာပေညီလာခံအတွက်အကျိုးဆွေးနွေးပွဲကိုအော်တိုဘာလ22ရက်နေ့ကဗိမျိုးရှိမြင်းမူဟိုတယ်မှာပြုလုပ်ခဲ့ပြီးစာရေးဆရာ၊ကြပြဆရာတွေနဲ့စာပေဝန္ဒနာရှင်တွေတက်ရောက်ဆွေးနွေးခဲ့တယ်လို့သိရပါဗျ။အဲဒီဆွေးနွေးပွဲမှာမြန်မာနိုင်ငံအတွင်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်မရှိခဲ့တာဟာနှစ်ပေါင်း90ကျော်ခဲ့ပြီဖြစ်တဲ့အတွက်လွတ်လပ်စွာရေးသားထုတ်ဖော်ပြောဆိုခွင့် Freedom of Expression အတွက်စာပေသမားစစ်စစ်တွေရဲ့ညီလာခံကိုဖန်တီးဖို့စာပေသမားတွေအားလုံးပူးပေါင်းပါဝင်ကြဖို့2019စာပေညီလာခံကျင်းပရေးဗဟုကော်မတီဥက္ကဋ္ဌဦးအောင်စိုးကအခုလိုပြောပါရစေ။ဒါရှိမြန်မာစာပေမှာဘာတွေပြည့်စုံနေရလဲ။ဘယ်လိုခက်ခဲတွေရှိလဲ။အနာဂတ်မှာလည်းကျွန်တော်မြန်မာစာပေတိုးတက်ဖွံ့ဖြိုးရေးအတွက်ဘာတွေလုပ်ကြမလဲဆိုတဲ့အချိန်မှန်ချက်တွေကိုကျွန်တော်ဒီတော့ဖြူစင်ပေါ့နော်ကျွန်တော်မြန်မာပြည်တော်လုံးမှာရှေ့စာသမားတွေစုစည်းပြီးတော့ဆွေးနွေးကြရင်ကောင်းမယ်ဆိုပြီးတော့စာပေညီလာခံကျင်းပဖို့အတွက်စီစဉ်ရင်းဖြစ်ပါတယ်အဲစာပေညီလာခံကျင်းပရတဲ့အတွက်ဘာဖြစ်မလဲဆိုစာရေးဆရာတွေစာပေဝါဒနာရှင်ကဗျာဆရာတွေအားလုံးရဲ့အမှန်ကြီးပေါ့နော်ပြောရတဲ့အမှန်ကြီးကိုကြားရင်းနဲ့ကျွန်တော်တို့နောင်အချိန်မှာကျွန်တော်တို့နဲ့ကြည့်ရဲကျွန်တော်တို့ဘာဖြစ်မှာလဲဆိုတော့လိုအပ်တဲ့စာပေဖွံ့ဖြိုးရေးအတွက်စာပေညီလာခံကိုတော့ရန်ကုန်မြို့မှာ2019ခုနှစ်ဒီဇင်ဘာလ12ရက်နေ့မှာ18ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးလက်ရှိဖွဲ့စည်းထားတဲ့စာရေးဆရာစာပေဝါဒနာရှင်တွေပါဝင်တဲ့စာပေအဖွဲ့အစည်း17ဖွဲ့အပြင်လွတ်လပ်စွာပြောဆိုခွင့်တွေစိတ်ပါဝင်စားတဲ့စာပေဝါဒနာရှင်တွေတက်ရောက်ဆွေးနွေးခွင့်ရမှာဖြစ်တယ်လို့လည်းသိရပါဗျ။စာပေညီလာခံနဲ့ပတ်သက်ပြီးမြန်မာနိုင်ငံစာရေးဆရာများတမကဗိမ်းမြို့နယ်ဥက္ကဋ္ဌဦးလွင်အောင်ကလည်းအခုလိုပြောပါဗျ။ဒီစီမံကျေးတဲ့ကျွန်တော်ဖားလိုက်တဲ့ကောင်မှကျွန်တော်တော်တော်အားရစရာရှိတယ်။ဘာကြောင့်လဲဆိုရင်စာပေညီလာခံတဲ့အရင်တော့ဆိုလို့ရှိရင်အဲ့တော့သူ့လူနဲ့သူ့သူ့ဟာနဲ့သူ့ညီနိုင်ပြီးတော့လုံးနေကြတဲ့ညီလာခံတွေကအဲ့လားတစ်ခက်တစ်ခါတော့ရှိတာပေါ့လေ။တကယ်လို့ချင်လဲကျွန်တော်ပုံဝင်ပတ်သက်ပြီးတော့တစ်ခါမှတယောက်ခန့်တည်းမျိုးတော့မရှိဘူး။အဲ့ဒါတနင်္ဂနွေလုံးမှရှိရဲ့မျိုးနဲ့အတီးတီးခရင်တီးတီးပြည်နယ်တွေတီးတီးကိုတွားပြီးတဲ့အခါမှကျွန်တော်သူ့လူကိုယ်နဲ့ထိတွေ့ပြီးတဲ့အခါမှတော့အဲ့ဒီမျိုးနဲ့မှရှိတယ်စာရေးဆရာတွေဝါသနာရှင်တွေစာပေကိုတကယ်လုံးနေကြပါတယ်ဆိုရက်ပုဂ္ဂိုလ်တွေအလုံးပါစီခြင်းပြီးတော့လုံးဝမြန်မာနိုင်ငံမှာဒီနှစ်ပေါင်း90ကျော်လော်လန်သောစာပေလော်လန်သောအတန်တွေပျောက်ဆုံးနေတဲ့အနေထားနေရာနေစာပေလို့ရှိရင်အဲ့လိုမျိုးလုံးခန့်မှလုံးနေရမှာကျွန်တော်တို့ပထမဆုံးအကြိမ်ဒီနိုင်ငံရေးခေတ်ပြောင်းလာပြီးတဲ့အချိန်မှာဒါကျွန်တော်ပထမဆုံးညီလာခံလို့လည်းပြောလို့ရတယ်စာပေညီလာခံကျင်းပဖို့အတွက်အကျိုးဆွေးနွေးပွဲများကိုတိုင်းဒေသကြီးနဲ့ပြည်နယ်များကိုဗဟိုကော်မတီဝင်တွေကတွားရောက်ဆွေးနွေးနေကြပြီးစာပေညီလာခံမှာသတင်းမီဒီယာရေးသားမှုဆိုင်ရာကိစ္စတွေမူပိုင်ခွင့်တွေအပါအဝင်အကြောင်းအရာ12ချက်ကိုတင်သွင်းသွားဖို့ရှိရလို့လည်းသိရပါဗျာ။